အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ဖတ်ပြမယ့်စာအုပ်က1982ခုနှစ်မှာထုတ်ဝေခဲ့တဲ့ခင်းနှင်းယုရေးသားထားတဲ့ကျမဤချစ်သူဆိုတဲ့စာအုပ်ဖြစ်ပါတယ်ဒီစာအုပ်ကအဲ့ဒီအချိန်ကထုတ်ဝေပြီးတော့မှပြန်လည်ပြီးတော့အသိခံရတဲ့စာအုပ်ဖြစ်ပါတယ်အားလုံးနားဆင်ကြပါဦးခင်းနှင်းယုရေးသားသောကျမဤချစ်သူထုတ်ဝေသူဤအမစာထုတ်ဝေသူအနေနဲ့ကျမ၏ချစ်သူဝတ္ထုစာမှုကိုဖတ်ရင်ပြိုးမိုးချိုးစသည်များခေါင်းထဲဝင်လာပါသည်သူ့ဝတ္ထုထဲတွင်တော့ထုတ်စကားလုံးများလုံးဝမပါပါကျွန်တော်တို့ဇနီးမောင်နှံသည်စာအုပ်ထုတ်ဝေသူများသာဖြစ်၍စာရေးဆရာများမဟုတ်ကြပေကျွန်တော်သည်အကယ်၍သာကြီးကြီးကျယ်ကျယ်မတန်မရာစကားဆိုရသောကျွန်တော်သာစာရေးသူဖြစ်ခဲ့လျှင်တော့ဤဝတ္ထုကိုမဟာအချက်များဟူ၍ခေါင်းစဉ်တက်မိမည်ဖြစ်သည်ဤဝတ္ထုကိုရေးစဉ်တွင်စာရေးသူ၏အခက်အခဲများကိုကျွန်တော်တို့နားလည်ပါသည်။တာမန်အချက်အထုတပုတ်ကိုများဘာခက်တာလိုက်လို့ဟုဆိုခြင်းလဲဆိုနိုင်ပါသည်။သို့သောသူ့ဆက်ကောင်များသည်ဖန်ဆင်းထားသူများမဟုတ်ကြပေ။တဘာဝမှသူ့ဆက်ကောင်များမွေးဖွားလာကြ၏။ခင်းနှင်းယူသည်လည်းဤဝတ္ထုရေးရန်အတွက်မွေးများမွေးဖွားလာခဲ့ရလည်သလားဟုတွေးထင်เสียဖြစ်ပေ၏။မြေသူကအဓိကဆက်ဆောင်၊မြေသူကဇက်ရံ၊မြေသူကဇက်နာအောင်ပို့ပေးသူဖြစ်သည်ကိုလည်းစာဖက်ပြိတ္တတုကလွတ်လပ်စွာဆုံးဖြတ်နိုင်ရန်ခင်းနှင်းယူသည်လွတ်လပ်စွာတွေးခေါ်ခွင့်ချံရံ၍ဤဝတ္ထုတွင်ရေးသားသွားပါသည်သူတွင်တော့ယာတိဥရုမိုးရိပ်မိုးချေအယက်ရှိမျက်နှာကိုကြည့်၍ရေးရပါသည်ယာတိဥရုလျောက်သူယောကလည်းတနေ့ရွှေတနေ့ငွေဖြစ်နေသည်နေကောင်းမှရေးပါလားဟုပြောရအောင်ကလည်းသင်္ခါရကိုဖြုံးကနေပြက်ပြက်ထင်ထင်မြင်လိုက်ရသောသူ့အဖို့ကိုယ့်အသက်ဘယ်ချိန်ထိရှိမဲပေရော့တည်မယ်လို့ဘသူမှမဆုံးဖြတ်နိုင်ဘူးကလောင်တဲနိုင်တုံးရေးသွားရတာပဲစာအုပ်ထွက်ဖြစ်တာကတော့ဘယ်အချိန်ဖြစ်ဖြစ်ပေါ့ဟုသူကပြော၏သူကကျမ၏ချစ်သူဝတ္ထုကိုမေလာတရက်နေ့တွင်အဆုံးသက်ရေးပေးပြန်တော့လဲအများလိုပင်စက်ကူအခက်ခဲကြောင့်ထုတ်ဝေသူကျွန်တော်တို့ဘက်ကမထုတ်ဝေနိုင်ဖြစ်ခဲ့ရပြန်သည်ယခုမှစာတအုပ်တော့ဖြစ်မြောက်သွားပါသည်အားလုံးသောအခြေအနေတို့ကိုဝတ္ထုထဲ၌လေ့လာ၍တင်ပြသွားသောစာရေးသူအားအချက်အလက်နှင့်ဖြစ်စေခုနှစ်တက္ကရနှစ်ဖြစ်စေမှားယွင်းပါသွားပါကခွန့်လစ်စီလိုပါသည်တနင်္လာနီးပါးခန့်ပတ်ဝန်းကျင်နှင့်အဆက်ပြတ်လူနီးနီးသူ့အိယာပေါ်လဲသွားခြင်းတွင်သူ့မှတ်တမ်းများဖျို့ဖျက်ဖြစ်သွားသောကြောင့်ဖြစ်ပါသည်သူသည်ထိုဝတ္ထုထဲတွင်အခန်း15ခန်းပါဝင်၍အခန်းတစ်ခန်းတွင်အောက်ပါခေါင်းစည်းငယ်များတက်၍ရေးထားပါသည်1ပါရမီဖြည့်စမှု2ဆိုးဆိုးပေးသားငယ်နှင့်3အခါတော်ပေးတာက4ပြားရီမဆန်းပါ5ကြားစာကြွေးခံရခြင်း6ကြားစာကြွေးခံရခြင်း9မြင်းညင်ကြီးတီတကွေ10ရှင်းကျင်လွှဲ၍ရှုပ်ရသည်9တီရီလင်္ကာမှချစ်သူရဲကောင်း10ကလောင်ဤညာများ11နေမင်းသူတွေ12နေမင်းသူတွေ13နေမင်းသူတွေ14ဥပုံစံ15ညာမြက်ကုန်ထိုအခန်းများအတွင်းမှနေမင်းသူတွေအခန်းတွင်စာမျက်နှာ190ခွင်ကျောင်းရီ9တွင်အမွင်ရနှုတ်ဆက်ဟူ၍ရေးထားပါသည်ထိုစကလုံးအစားမောင်းမှနှုတ်ဆက်အမွင်ရဟူ၍ပြင်ဆင်ဖတ်ရှုစေလိုပါသည်ဤစာအုပ်ဖြစ်မြောက်ရန်အတွက်ဝိုင်းဝန်းကူညီကြသောကျေးဇူးရှင်များကိုကျေးဇူးစကားဆိုရန်ကျွန်တော်တို့၌တာဝန်ရှိပါသည်စာရေးသူကိုလည်းကျွန်တော်တို့ကမေးကြည့်ပါသည်ကျေးဇူးတင်အမှားစာရေးအောင်မလားမေးတော့မတ်ယူမာလီဒီဝတ္ထုဖြစ်မြောက်ဖို့ဝိုင်းဝန်းကူညီကြတဲ့ကျေးဇူးရှင်စင်းကိုရေးရရင်နောက်ထပ်ကျမ၏ကျေးဇူးရှင်များဆိုလဲဝတ္ထုရေးရလေအောင်မယ်မောက်ခင်မောင်ဟုပြောပြသောကြောင့်ကျွန်တော်တို့ဇနီးမောင်နှံရေရပါစီသည်ကျေးဇူးတရားဆိုတာတဦးနဲ့တဦးဘယ်ကင်းပါလိမ့်မလဲဒီမြေကိုဝယ်ပြစ်အောင်ဖန်တီးပေးတဲ့ဦးလာကျော်ကအစတိုက်ရင်ဆောက်ဖြစ်အောင်စီမံဆောင်ရွက်ပေးတဲ့အင်ဂျင်နီယာဦးပါဆိုင်ဒေါခင်လုံးကွယ်လွန်သူပထဝီဇယမန်တန်ရွတ်ပြီးအုတ်မြစ်ချပေးတဲ့မြောက်ဝတီဆရာကြီးဦးအေးမောင်ပြီးတော့စာရေးနိုင်အောင်စီးတွေဝယ်ပေးတဲ့ရဲဘော်ကင်အောင်တို့ရဲဘော်ကြော်စိုးတော့လဲပါရမှာဆိုတော့စာရွက်မလုံလောက်ပါဘူးဟုပြောရပြောပါသည်မြေတို့ပင်ဆိုစေကျွန်တော်တို့အနေနဲ့အားလုံးသောစာဖက်ပြည့်တဲ့ကိုကျေးဇူးတင်ရှိပါသည်ခဏခဏဆိုသလိုကျွန်တော်တို့ထံသို့စာများရောက်လာရာတွင်ခင်းနှင်းယူစာမရေးနိုင်သေးဘူးလားကျမ၏ချစ်သူဘယ်တော့ပြီးမလဲသူပြန်ပြီးစာရေးနိုင်အောင်လို့အမြဲပဲမေတ္တာပို့နေတယ်ဟုသောစာများကိုဖတ်ရ၏သူတို့မေတ္တာများကြောင့်သာခင်းနှင်းယူပြန်ပြီးထူထောင်လာနိုင်သည်ဟုကျွန်တော်ဆုလိုချင်ပါသည်မြတ်တာထက်ဆွမ်းအားများသာသူ့နောက်ကျောတွင်မရှိပါလေ1980စက်တင်ဘာ9ရက်ကလေးကသူသည်ပြည်သက်ကိုကြောက်ခိုင်းတော်ရမည်ဖြစ်သည်သူကကျမ၏ယေရှုရှင်များဆိုတဲ့
ဝတ္ထုရေးရလိမ့်မယ်ဟုပြောခြင်းမှာပြောသင့်ပြောထိုက်ပေးသည်ဟုကျွန်တော်တို့သဘောပေါက်သွားပါသည်ထို့ထို့သောမေတ္တာရှင်တို့အားလည်းကျွန်တော်တို့ကျေးဇူးတင်ပါသည်ကျေးဇူးရှင်များစွာတို့အနက်အလေးအနက်ပြု၍ကျွန်တော်တို့ကျေးဇူးတင်သည်မှာတော့သူ၏ကျမ်းမာရေးကောင်းမွန်လအောင်အထူးကယူဆိုင်ကုသပေးပါသောအရှင်နာဂသေနာဘိဝန္ဒတင်ပြုစေရတော်တမားတော်ကြီးဆရာဝန်ဦးမင်းစိန်ဆရာဝန်ဒေါ်မြမြအေးဆရာဝန်ဒေါ်မမကြီးတို့အားကျေးဇူးတင်ပါသည်ရွာစီချင်းဒီမှာမိုးသားစီချင်းဒီမှာပြိုးပြိုးတာမှပြည်သားရမည်ရည်ရွယ်ချက်နှင့်လွန်ဆွဲကြသည်မှာတော့မှန်ပါသည်ပြည့်ရသည်မှာကျိုးဟုသောအဖြစ်သို့ရောက်သောအခါနှစ်ဖက်လွန်ပွဲပါသူတို့ဆံမြိတ်အပြည့်ပြည့်အဝတ်တွေကျွေကျွတ်သည့်အဖြစ်သို့မရောက်စေလိုသောစေတနာဖြင့်ဤဝတ္ထုဆောက်ကိုထုတ်ဝေရာကြောင်းကျွန်တော်တို့ရိုးသားစွာဝန်ခံပါ၏ထုတ်ဝေသူစာရေးသူခင်းနှင်းယူ၏နေဒံစာရေးဆရာမကြီးတကုံးခင်ခင်လေးသည်သူ့အသက်60ပြည့်သောအခါနှစ်ပေါင်း60ဆောက်ကိုရေးခဲ့၏စာရေးဆရာမကြီးဂျာနယ်ကျော်မမလေးသည်သူ့အသက်29နှစ်တွင်သူ့လူလူကိုရေးသားခဲ့သည်တကုံးခင်ခင်လေး၏စာပေများကိုကျမစတင်ဖတ်ရှုစကကျမသည်စင်ရဝိုင်းလေးနှင့်ရှောင်းပေစူးလေးနှင့်ဖြစ်ခဲ့သည်အခြားဝတ္ထုများနှင့်တကုံးမဂဇင်းတွင်ပါသောစာဆိုတော်ရာဇဝင်ဝတ္ထုရှိကိုဖတ်ခဲ့၏စာဆိုတော်ကိုငငယ်တုန်းကဖတ်တာဖတ်သည်ဆော့ဆော့လန့်လန့်မရှိခဲ့ပါပေစပီးနောက်ပိုင်းလုံးချင်းသောအုပ်တွဲထုတ်ပြီးသောအခါမှပြန်၍ဖက်ရင်သူ၏ရေသားဟန်ကိုရောအချက်လက်စုဆောင်းပုံကိုရောဝတ္ထုသွားကိုပါကျမနှစ်သက်၍မဆုံးနိုင်ပါဘူးသူကမိမစာရေးဆရာမကြီးတယောက်အနေနဲ့ကြီးညိုလေးစားစိတ်ချီးမွမ်းစိတ်များသည်ကျမရင်ထဲတွင်ပြည့်သိမ့်လာခဲ့၏ဒါကြောင့်လဲသူတစ်ခင်မှပေါ်ခဲ့ကြတဲ့စင်ပြန်ယောက်ျားစာရေးဆရာတွေကိုထိုးဖောက်ပြီးတကုံခင်ခင်လေးဆိုတဲ့ကလောင်ကြောက်တိုင်တစ်ခုကိုသူစိုက်နိုင်တာကိုဟူသောအသည့်မှာကျမအုံနောက်ထဲသို့ဝင်ခဲ့ပါသည်ထို့ကြောင့်ပင်ထိုစာဆိုတော်ဝတ္ထုသုံးအုပ်တွဲကိုတေချာစွာဝယ်၍ကျမ၏သမီးကြီးမိကိုလက်ဆောင်ပေးရ၏ဖတ်ခိုင်းရ၏ဆွေးနွေးရ၏မြမစာရေးဆရာဟံမှာတော့စွတ်စွတ်မေမေရဲ့ရေဟံထက်ဒီစာရေးဆရာကြီးတကုံခင်ခင်လေးကမြမဟံပူ၍ပြီးသားတယ်ဟုသမီးကိုပြောပြခဲ့ရပါသည်တကုံခင်ခင်လေးကသူ၏စာအုပ်နေတဲ့တွင်ရေးသားခဲ့သလိုပင်သူ့စာအုပ်ကိုဖတ်ပြီးမြမဘုရင်မိဖုရားများကိုအထင်သေးစိတ်စာဖတ်သူတွင်ဝင်သွားမှဆိုသည့်အတွက်သမီးဖြစ်သူအားအင်္ဂလန်ရာဇဝင်ပါဖလာဒီမီရီနှင့်အန်နီဘုရင်မရုရှားရာဇဝင်ရှိကက်သရင်းဒီဂရိတ်တရုတ်ဘုရင်မဆူစီအကြောင်းတို့ကိုလည်းအနေအချင်းပြောပြခဲ့ရ၏ငငယ်တုန်းကတော့ကျမသည်ကလေးဖြစ်သည့်အတိုင်းဆုံးတဆေဝတ္ထုဖြစ်သည့်မော်ဆရာမတ်တန်းကိုအလွန်ကြ၏ဘသူပြောမှန်းတော့မသိမော်ဆရာမတ်တန်းကိုရေးသူကိုကိုလေးမှတကုံခင်ကလေးဖြစ်သည်ဆိုသည်ကိုတော့ငငယ်ကလေးကပင်သိခဲ့၏ကလေးစိတ်ဝဲဆုံးတဆယ်ယုံကြည်စိတ်များဝင်သွားမှစိုးရိမ်စရာကောင်းသည်ကလွဲ၍အသေးချာတွေးကြည့်လန်းမော်ဆရာမှတ်တမ်းလိုဝတ္ထုမျိုးရေးဖို့ရာမှာအချက်လက်စုဆောင်ဖို့ခိုင်မာဖို့စေဝအသုံးနှုန်းအသုံးချပုံစသည်များကိုရုတ်တရက်ရှိရှိပြပြရည်ရေးနိုင်ဖို့လွယ်ကူလာသည်မဟုတ်နောက်ပိုင်းယောက်ျားစာရေးစရာများပင်ဆုံးတဆယ်ကဝေဝတ္ထုများကိုရေးတော်လဲတကုံခင်ခင်လေးလောက်ပြပြရည်တေတေတသက်နှင့်ကျမစိတ်ကမစွဲနိုင်ပေတခြားစာဖတ်ပြည့်တတ်တော့မပြောတတ်ပါစစ်ဖြစ်စနှင့်စစ်တွဲမှာလဲသူ၏ဘာသာပြန်ဝတ္ထုများကိုကျမအတော်ဖတ်ခဲ့သည်အင်္ဂလိပ်ဝတ္ထုများကိုမိ၍ရေးသားတော်လဲဖတ်ရင်းစိတ်ထဲမှာအင်္ဂလိပ်ဝတ္ထုကိုမိ၍သူ့ကိုယ်ပိုင်ဟန်ရအောင်မြမအခြေအနေစစ်ခဲ့သောဖတ်သူစိတ်ထင်အောင်ရေးသားနိုင်ခြင်းမှာဒေါ်တကုံခခင်လက်၏အရေးချင်းတရပင်သည်ဝန်ထမ်းမီယာတွင်ဝန်ကြီးချုပ်အတွင်းရေးအတွင်းဝင်အဖြစ်ကျမလှုပ်စင်ကဦးအောင်ခင်သည်ဦးနှုတ်၏မိတ်ဆွေဟောင်းကြီးအနေနဲ့ဝန်ထမ်းမီယာကိုဝန်ထပ်သွားလာခဲ့သည်ဒေါ်တကုံခခင်လက်အားကျမမကြခဏဦးအောင်ခင်နဲ့အတူမြင်ဘူး၏သို့သောကျမကကလေးလိုပင်အေးအေးနေခဲ့၍သူနှင့်ရင်းရင်းနှီးနှီးမရှိခဲ့ပေလွန်ခဲ့သော6နှစ်ကကျမ၏ခင်ပွန်းသည်မော်ဘီဘိုတင်တန်းချောင်းတွင်တာဝန်ထမ်းဆောင်နေရဆဲခင်ပွန်းဖြစ်သူနေထိုင်မကောင်းသည့်အခါကျမသွားရောက်ချက်ပြုတ်ကြရ၏ထမင်းချက်ချိန်မှတပါနေ့လယ်ပိုင်းတွင်အားလက်နေ၍စာဖတ်ချိန်ရ၏တနေ့တွင်တော့ကျမ၏ခင်ပွန်းကဒေါ်တကုံခင်ရင်လေးရေးသောနှစ်ပေါင်း60ကိုဝယ်ယူလာ၍နေလေအားလက်ချင်းတွင်ဖက်ရံပေး၏ဖက်ရင်ဖက်ရင်ဆုံးသောအခါအော်ဒါကြောင့်သူဟာစာရေးဆရာမကြီးဖြစ်လာခဲ့တာကိုဟူ၍မှတ်ချက်ချမိပြန်ပါသည်ကျမ၏ယူဆတစ်ခုမှာဘဝတွင်ကျင်းစာမိသောသူများကျင်းစာသင့်သူများသည်ကြော်ကြားသောစာရေးဆရာကောင်းများဖြစ်တတ်သည်ဟုယူဆခဲ့ပါ၏သူဖွင့်ဟဝန်ခံခဲ့သလိုသူငယ်ကရွှေထီးစောင့်ခဲ့ရသောဘဝကိုလည်းသူဖော်ပြခဲ့၏သူအလူလှိမ်ခံခဲ့ရသောဘဝကိုလည်းဖော်ပြခဲ့၏သူချက်သောဦးအောင်ခင်အကြောင်းကိုလည်းသူသည်ပေါ်ပေါ်လင်းလင်းပင်ရေးသားခဲ့၏ဘယ်တော့ဝင်ဆိုစေဦးအောင်ခင်ကိုသူတခါကလိုက်လိုက်လဲလဲချက်ခဲ့သည်ဆိုသည်ကိုတော့သူစာကြောင်များ၏နောက်ပိုင်းတွင်ကျမမြင်ရပါသည်သို့သောဘဝအကြောင်းပင်သည်ရေဆက်ကုန်သောအခါသူတို့နှစ်ယောက်ပြန်လည်မတွေ့ဆုံကြတော့ပြီ
တချို့ကစာရေးစရာချင်းချင်းရင်းနေသည့်ထင်၍ဒေါ်ဒဂုံခင်လေးနေရာကိုကျမအားမေးသောအခါကျမလုံးဝမသိ။ဘာသာရေးကိစ္စတစ်ခုနှင့်ကျမကိုယ်တိုင်တွေ့လို့ရဲ့ပင်ကြိုးစားမိသေးသည်။သို့သောသူကမတွေ့ပါ။ဒီခင်ခင်ပူတွေ့၍ကိုတော့လူအတွေ့ကြောက်တယ်ဟုသောတိထက်လိုပင်ဒေါ်ဒဂုံခင်လေးသည်အီလူတို့ပတ်ဝန်းကျင်မှဖဲခွာ၍သွားလိမ့်ပြီလောကျမမသိပါပဲ။ဘလိုပင်ပြောပြောသူချစ်သူဦးခင်မှပင်ကိုယ်ဇာတိတကောင်းသည်မကောင်းသည်ကျမမသိပေ။ကြော်ကြား၍အောင်မြင်သောသတင်းစာဆရာတယောက်မြန်မာပြည်တွင်ဖြစ်ခဲ့သည်ကိုတော့ကျမတို့ဝန်ခံရမည်။သူ၏ထက်မြက်သောကလောင်၏ရဲဝံ့ခြင်း၊ပြောင်မြောက်ခြင်း၊စကားလုံးအရွေးကောင်းခြင်းများအတွက်စာပေရှုထောင့်မှကြည်လင်တော့ဦးဝန်းခင်သည်အောင်မြင်သောသတင်းစာဆရာတယောက်ဖြစ်ခဲ့၏။သူတို့၏ကိုရေးကိုယ်တာကိုတော့ကျမမသိခဲ့ပါ။သို့သောဒေါ်ဒဂုံခင်ရင်လေးသည်သူ့ချစ်သူအကြောင်းရေးရ၌စာဖတ်သူစိတ်တွင်အချစ်ကံမကောင်းခဲ့သူဟု၍ထင်မြင်လာခဲ့ရပေသည်။အိမ်တော်ရေးကံကမကောင်းခဲ့ပါပေ။ထို့အတူဂျာနယ်ကျော်မမလေး၏သူ့လိုလူဝတ္ထုကိုကျမဖတ်ခဲ့၏။သူကထိုဝတ္ထုကိုသူ့အသက်ငယ်ရွယ်စဉ်ကပင်ရေးခဲ့၏။ဂျာနယ်ကျော်မမလေးသည်အသက်28နှစ်ကပင်ခင်မွန်းတဲ့ကိုယ်လင်ခဲ့၏။သူနှင့်တော့ဒေါ်တခုံခင်လေးထပ်ပို၍ရင်းနှီးသည်ဟုဆိုရပေမည်။ကျမ၏အမကြီးတယောက်ဖြစ်ခဲ့သူတခြားဒေါ်မမလေးနှင့်ပတ်သက်၍ဆက်ဆံရမှဂျာနယ်ကျော်မမလေးအကြောင်းတွင်းပြင်အတော်လေးသိရှိခဲ့ရပါသည်။သူ့ဝတ္ထုတို့များကိုဂျာနယ်ကျော်တို့ဖတ်ရစဉ်ကကျမဆက်ရင်ဝိုင်းနှင့်မဟုတ်တော့ပြီ။စတောင်းနှင့်အပြိုပေါက်ဘဝကိုရောက်ခဲ့ပြီ။ဂျပန်ခေတ်တွင်လည်းသူမနှင့်တခြားဝတ္ထုတို့များကိုဖတ်ခဲ့ရ၏။သူသည်လည်းဘဝတွင်ငငယ်ကရွှေထီးဆောင်ခဲ့ရသည့်အဖြစ်လည်းရှိခဲ့သည်။ရွှေဘုံဝတ်တစ်လက်ပလက်ဖောင်းတစ်လက်ဆိုသလိုသူ၏ကျင်သူမဲ့ခဲ့သောဘဝကလည်းအတော်အထိနာခဲ့သည်။ကျမအထက်ကဖော်ပြခဲ့သည့်အတိုင်းသူသည်လည်းဘဝကျင်စာတင်လာခဲ့သူဘဝကျင်စာမိချင်းခံခဲ့ရသူဖြစ်၍ကြော်ကြားသောစာရေးဆရာမကြီးတစ်ယောက်ဖြစ်လာခဲ့သည်ဟုကျမတွေးထင်ယူဆမိသည်။သူ့ဘဝကြပြန်တော့လည်းဦးချစ်မောင်ဆိုသည့်သူမသူ့လိုလူဝတ္ထုရေးထိုက်အောင်ပင်တော်သောလူတော်လူကောင်းတယောက်အောင်မြင်သောစာရေးဆရာတယောက်တိုင်းပြည်ကိုကောင်းဆောင်နိုင်သောသတင်းစာဆရာတယောက်ဖြစ်ခဲ့သည်ကိုကျွန်မအထူးဖော်ပြဖို့မလိုတော့ပါမြန်မာတပြည်လုံးသိရှိပြီဖြစ်သည်လူတော်လူကောင်းနှင့်လက်ထပ်ပြန်ပါတော့လဲဘဝကဘလို့ဖန်သည်မသိဂျာနယ်ကျော်မမလေးသည်သူ့ချစ်သူကိုကြားရှိစွာမပေါင်းလိုက်ရပေဘေးရင်စကလုံးနှင့်ရေရလင်းအေးစာရေးဆရာမကြီးနှစ်ယောက်လုံးတွင်အင်ကာဂျိုရက်တီနေပုံသည်မကောင်းဆိုရမည်သူတို့ဇာတာကိုတော့ကျွန်မမသိပါသူတို့နှစ်ယောက်သည်သူတို့၏ချစ်သူများအကြောင်းကိုရေးသား၍ပြီးခဲ့ကြပြီ။သူတို့၏ချစ်သူများသည်လည်းပြောင်မြောက်သောစာရေးဆရာများအောင်မြင်သောသတင်းစာဆရာများဖြစ်ခဲ့ကြ၏။ဤစာရေးဆရာမကြီးနှစ်ယောက်ကိုယ်တိုင်ကလည်းမိမိတို့ပုံနှိပ်တိုက်အပိုင်းနှင့်မိမိတို့ကိုယ်တိုင်သတင်းစာများကိုဦးစီးထုတ်ဝေနိုင်ခဲ့သောတတိအရေးချင်းရှိသူများဖြစ်ခဲ့၍သူတို့ထုတ်ဝေခြင်းသောစာအုပ်များကိုလည်းလင်းလင်းမြန်မြန်ထုတ်ဝေနိုင်ခဲ့ကြသည်ဟုထင်ပါသည်။ကျွန်မကတော့ဖဆပလပြန်ကြားရေးဌာနတွင်အလုပ်လုပ်စဉ်ကတည်းကအတွင်ရမှုများကပုံနှိပ်တိုက်ကိုစင့်ကြည့်ခိုင်းရှ िख ိုးပါရဲ့ပုံနှိပ်တိုက်အလုပ်ကိုဝါသနာပါတော့မှာဆိုလို့မကြည့်ပြရစေနဲ့ဟုတောင်းပန်ခဲ့၏လွန်ခဲ့သော9နှစ်ခန့်ကလည်းကျမ၏ခင်မွန်းကကိုပင်စင်ယူသွားလို့ပဲဖြစ်ဖြစ်ကိုတည်သွားရင်ပဲဖြစ်ဖြစ်မိချိုအခြေတကျဖြစ်အောင်ပုံနှိပ်ဆက်ထောင်မလားဟုသူကဇနီးတွေ၏နောင်ရည်ကိုစိုးရင်၍မေးခဲ့ပါသည်ရှ िख ိုးပါရဲ့စီးပွားရေးဆန်သွားမဲ့အလုပ်စီးပွားရေးစိတ်ဝင်သွားမဲ့အလုပ်ဆိုရင်ဘာမှမလုပ်ပြရစေနဲ့ကိုပါသာကိုပဲအေးအေးရေးပြရစေအကိုကြီးဝါသနာပါလို့ပင်စင်ယူတဲ့အခါပုံနှိပ်ဆက်ထောင်ချင်ရင်ထောင်ဒီခြံဝန်းထဲမှာတော့မလုပ်ပါနဲ့ဟူ၍ကျမတောင်းပန်ခဲ့သည်။ကျမသည်ကျမ၏ချစ်သူများစာအုပ်ကိုလွန်ခဲ့သော9နှစ်ကလေးကရေးရန်ရည်မှန်းထားခဲ့၏။သို့သောအချိန်လေးကမပြီးခဲ့။များဟူသောဗဟုဝုတ်ဂိမ်းကိုဖြုတ်၍ကျမ၏ချစ်သူဟူသောဧကဝုတ်အဖြစ်တယောက်ထဲသောသူအကြောင်းကိုရေးမိကြံခဲ့ပါတော့လဲကျမ၏ချုပ်တဲ့မှုကြောင့်အခွင့်မတားခဲ့ပါဘီ။တော်ခင်ခင်လေးလိုနှစ်ပေါင်း60ဆောင်မျိုးရေခွင့်ရအောင်အသက်ကရှည်ကျမရှည်မီအစ္စတူဝေဝပရတူဝေဝဆိုသလိုကိုယ်တော်လက်မဆန့်ခင်ဆန့်တော်လက်မကွေးခင်တေချင်းတရားကလည်းကြားရောက်လာတဲ့အေးတို့ကြောင့်ပင်တနေ့တလံပကံပဲ၍မတော်ဟူသောစွမ်းနှင့်တနေ့တရွတ်တော့ရေရပေမီဒီလိုရေးပြန်တော့မေးเสียရရှိသည်တော်ခင်နှင်းယူရဲ့ခမရရဲ့ချစ်သူဟွာကျမ၏ချစ်သူကဒေါ်တကုံခရင်လေးတို့ဂျာနေကျော်မမလေးတို့ရဲ့ချစ်သူတွေလိုပြောင်မြောက်အောင်မြင်တဲ့သတင်းစာဆရာကြီးလားတားမြစ်ကိုခေါင်းဆောင်နိုင်တဲ့စာရေးဆရာကြီးများလားဒါမှမဟုတ်လဲကြောက်တိုင်ဆိုင်ကပီးထိုးရမယ်အာဇာနီတက်မတော်စာကြီးများလားဟုမိကောင်မိကြပေမည်မဟုတ်ပါသို့တော်ကျမ၏ချစ်သူမှာအနဝါရှင်အိုသခင်ငဲ့သခင်အင်အားကြီးမားပြန့်ကျယ်အံ့ဩဖွယ်တည်ကျွန်းကိုရဝိုင်းရေငန်လှိုင်းလဲအတိုင်းမသိမျောကြီးမစုံမိုးဆက်ကုန်းတို့ထီဖုံးအသွင်အကျွင်မြင်၏အကျွင်တွတ်မူတတ်ဆက်ကြည်လင်မိခိုးရှင်ကငယ်ပင်ငယ်စွာဤကျမဤချ
ချမ်းမြတန်ရှင်ရေချိုတွင်းသည်ခင်းနေอยู่အခန်းတစ်ပါရမီဖြည့်စမှု1330ပြည့်နှစ်မြန်မာ23ရက်နေ့ဖြစ်သည်ကျမတို့ခြံတဲ့၌ဗရောင်ပန်းတို့သည်ယခုနှစ်တွင်နှစ်ကြိမ်တိုင်တိုင်စောစီးစွာပွင့်ခဲ့ပြီးပြီယခုနောက်ဆုံးတစ်ကြိမ်ပွင့်ခြင်းမှာညကရွာတော်မူနှင့်ပွင့်ခြင်းဖြစ်၏မိုးသက်လေသည့်နနက်စောစောတွင်အေးမြနေ၍တစ်ချံလုံးသည်လည်းဗရောင်ရနှက်ဖြင့်တင်းနေ၏ထိုနေ့ကခြံထဲတွင်ကန်းကော်ကလည်းအခိုင်တိုင်းတွင်ညစ်ဤညီတို့ကြမတဲ့တွဲရရပွင့်နေကြသည်အော်ပန်းတို့အထုတလည်းပွင့်သွားနေပါတကားနနဆောဆောဖျားဆောင်တွင်ကျမဤနေစဉ်လုံနေကြပန်းလဲတောက်တော်ရေကက်စွန့်ကက်သောကိစ္စများကပြီးပြီ။နောက်ဆုံးပြိမ်များပင်ရွတ်ဖက်ပြီး၍မြတ်တာဖို့အမျှဝေခဲ့၏။ဖျားဆောင်ဝမှဝန်းဝါသောဗရာဝွင့်များရှိရသူမျှော်ကြည့်နေမိ၏။ဝတ်လွာဖြူဝိုင်းရန်ကအဝါဝတ်ဆက်များဖြင့်တင်းနေသောပန်းကန့်ကော်တို့ကလည်းသူတို့ကိုယ်ပါကြည့်စီလိုဟန်လဲတိုင်းမော့မော့နှင့်နနက်လေးတွင်ခက်ကြော့ကြော့နေပုံသည်နှစ်စံတရနှစ်၏မင်္ဂလာကိုတစားစင်နေကြပုံရသည်။ဂိုင်းနှစ်ဆယ်များဝေသောကျမ၏တိုက်ဝါလေးသည်လည်းနနက်ခင်းတွင်ငြိမ်သက်နေသည်။ကျမ၏ဖျားဆောင်မှာတော့အထူးငြိမ်သက်နေသည်။ကျမသည်တိုက်ငယ်ဘက်သို့ပန်းများစီမှမျက်လွာရုပ်ကမျှော်ကြည့်နေမိပြန်သည်။ကျမမျှော်လင့်နေသူသည်ဖျားဆောင်ရှိရာသို့ဖြင်းညင်းစွာလျှောက်လာ၏။ဝိပဿနာအမှတ်တရားဖြင့်လှမ်းလာတော်သူချီလန်းသည်အထူးသဖြင့်တိမ်မွေးညင်သာသည်။သူကကျမ၏ချစ်သူသည်တကြံရဲ့အတွင်တမကကိုးပါးသီလာကိုနှစ်စံတရနေ့ထိစောက်တည်နေစေဖြစ်၏။ကျမသည်လည်းဥပုံမှမထွက်သေး။သူဖျားဆောင်လေကားသို့တလန်းချင်းတက်လာသောအခါကျမသည်ဖျားဆောင်ဖနှက်ချွတ်မှအသာအရာပင်ဖျားဆောင်တွင်သို့ဝင်ကားသူ့ကိုခေါင်းရင်ဘက်တင်ပြူးပေါ်၌နေရာပေးလိုက်ပါသည်။ကျမကတော့သူ့ရှိတက်တဲ့ကျန်းပေါ်တွင်ညင်သာစွာထိုင်လိုက်၏။ကျမတို့နှုတ်ဆောင်ထိန်ထားသောသီလာများမှရိုးရိုးကိုးပါးသီလာဖြစ်တော်လဲဝိပဿနာကိုပါရှုမှတ်ပွားများနေရ၍ကျမတို့လှုပ်ရှားမှုများသည်အမှတ်တရားနှင့်မကင်းသောကြောင့်ညင်သာနေကြခြင်းဖြစ်သည်။ကျမရှိတွင်သူတင်ပြခွေ၍ထိုင်ချလိုက်သောအခါကျမသူ့ကိုလက်အုပ်ချီ၍ရှင်ခိုးလိုက်၏။သူသည်ကျမဟန်ကိုအံ့ဩနေလေသလား၊ကျမပြောမိစကားကိုမျှော်လင့်နေသလားသူဟန်ပန်ကိုကျမမသိပေ။အဘယ်ကြောင့်ဆိုသောလက်နှစ်ဖက်ကိုရှက်၍မျက်လွှာချထားကကျမသည်သူ့မျက်နှာကိုလုံးဝမကြည့်သောကြောင့်ပါပင်သည်။ကျမပြောချင်သောစကားကိုစတင်၍ကျမပြောသောအခါကျမ၏တန်ကိုတုံတုံကြီးကြီးမဖြစ်အောင်အထုသဖြင့်တည်ငြိမ်အောင်ကျမအတော်ထိမ့်သိမ့်ထားရ၏အဘယ်ကြောင့်ဆိုသောကျမရင်တဲတွင်တုံလုံနေသောကြောင့်ဖြစ်ပါသည်ခါတိုင်းနှစ်တွေဆိုရင်မြမနှစ်စံတရနေ့ကိုရောက်တိုင်းကိုကြီးကလာမဲ့နှစ်မှာလုံမဲ့အဋိဌံချမှတ်ချက်ကိုပြောပြလေးရှိတယ်တရဝေးမှတရောင်းနဲ့တရောင်းခွဲခွာနေရတာတောင်းအချိုဒီနှစ်မှာပြီးအောင်ဘာကိုလုပ်ရမလဲကိုကြီးအတွက်ကတော့ဘာအဋိဌံကိုလုပ်ရမလဲဆိုတာသတ်မှတ်ထားတယ်ဆိုတာအချိုစီစာရေးပို့တယ်ဒီနှစ်ကတော့အချိုကပဲအချိုသတ်မှတ်ထားတဲ့အဋိဌံကိုပြောပြရစီတောင်းဆိုပြရစီဆိုရင်ပူပြီးမှန်မှာပေါ့။ဘာကိုအဋိဌံပြုထားလို့လဲ။အချိုနဲ့ကိုကြီးဟာလွန်ခဲ့တဲ့၃နှစ်ကစပြီးဝါရွန်း၃လပတ်လုံးအပြမစရိယာပုဂ္ဂိုလ်စောင့်ထိန်ပါမယ်ဆိုပြီးနှစ်ဦးသဘောတူဝါဆိုလားပြည့်နေမှာတီလာယူပြီးအဋိဌံပြုခဲ့ကြတာသတိရမှာပေါ့။ဒီအဋိဌံကိုမကျိုးမပေါက်အောင်စောင့်ရှောက်ခဲ့ကြတယ်။ဒီနှစ်တော့ဝါဆိုဦးလားပြည့်အထိမစောင့်ကျင်ဘူး။တက်နိုင်ရင်ဒီနှစ်နှစ်စံတရနေ့ကစပြီးဝါကျွတ်သတင်းကျွတ်လာပြီကျော်တရနေ့အထိအပြမစရိယာပုဂ္ဂိုလ်အချိုးဆောင်ထင်းခွင့်ပြုပါဒီသီလကိုဆောင်ထင်းခွင့်ရအောင်ကမ္မပိုင်ဖြစ်တဲ့ကိုကြီးစီမအချိုးကတောင်းဆိုရတော့အချိုးဘက်ကတရားမျှတမှုရှိဖို့လိုတယ်ဆိုတာအချိုးနားလဲပါတယ်ဘာကြောင့်လဲဆိုတော့ကာမေတုမိစ္ဆာစရကံဟာကံ၅ပါးအပါအဝင်များသောအဖြစ်ဆောင်ထင်းနိုင်တဲ့ယောက်ျားတွေအများအပြားရှိခဲ့ပါတယ်အပြမစရိယာပုဂ္ဂိုလ်ဆိုတာကတော့ကိုသားမယားအပေါ်မှာတောင်းဆောင်ထင်းရရုံမကမမြတ်သောအကျင့်ဟူသည်၍အလုံးကိုရှောင်ကျင်ရမှာကိုဒီတော့အရိယာနွယ်ဝင်သူတော်စင်တွေကလွဲလို့ဒီသီလကိုစောင့်ထိတ်ဖို့မလွယ်ဘူးအထူးသဖြင့်မိမထက်ယောက်ျားတွေမှာပိုပြီးခက်တယ်ဒီတော့အချို့ပြောကျင်တာကအချို့ကသာစောင့်ထိတ်ခွင့်ပြုပါကိုကြီးအနေနဲ့စိတ်တဘောချင်းတူများတဲ့ဗမိန်ကလေးမဆိုကိုကြီးဆက်ဆက်နိုင်ပါတယ်လို့အချို့ဒါပဲပြောကျင်ပါတယ်ကျမဒီစကားဆုံးတော့လဲသူ့ကိုမောမကြည့်ပါမျက်လွှာကိုချမျက်ချထား၏သူ့ထံကကြားရမည့်စကားတန်ကိုနားထောင်နေ၏အချိုတောင်ဆောင်ထိန်နိုင်သည်သာကိုကြီးကဘာလို့မထိန်နိုင်ရမှာလဲကိုကြီးလည်းအချိုနဲ့အတူတူပဲဒီနှစ်နှစ်စံတရနေ့ကစပြီးတည်င်းကျွတ်လာပြကျော်တရနေ့အထိဆောင်ထိန်ပါမယ်သူသည်ဒါပဲပြော၍ဖျားဆောင်မှထွက်သွားပါသည်ကျမသည်မျက်စိကိုစုံမှိတ်၍ရှင်ထဲမှသာဓုခေါ်ပါတော့လဲမျက်လုံးများမှမျက်ရည်များဖြင်းညွှန်းစွာကြာလာကြ၏ဤမျက်ရည်များကကျမစိတ်ရင်းကိုတီးတိုးစွာပြောပြနေကြ၏
ကိလေသာကာမဂုဏ်ဆိုတဲ့အစန္ဒအာသာကိုပြတ်တောက်နိုင်တဲ့ထာအုပ်မင်းကြီးမှန်ထားသလိုမင်းသူကိုစွန့်မပြေးနိုင်သေးဘူးဟူ၍ပြောပြနေသလိုပင်ထင်ပါသည်ဤနေရာ၌တကယ်တော့ကျမသည်ဇနကမင်းသားတော်သူဝင်သောအခန့်လိုမျက်ပင်ကိုဖြတ်ပြ၍တော်သူဝင်သွားခြင်း၏ငငယ်ကစကြီးစပွဲကိုဖတ်ရသင်ရသောအခါပါရမီရှင်ဖြစ်သောအလောင်းတော်ဇနကမင်းသားသည်ခနစင်သောနန်းပုံပြမှဆင်းသက်၍တော်သူထွက်၏တိဝလိဒေဝီသည်နောက်မှထွက်ကြလာ၏ခိုးသားတပုံတို့ဇနကမင်းသားနန်းကိုစွန့်ထွက်သွားပြီးကြားသောကြောင့်ခြားနာပုံကံ၍မြို့တော်ကိုဝင်စည်းလေဟန်ပြည့်ရဲ့တုံးပြ၍လဲတောထွက်ခြင်းကိုတားမြစ်ခဲ့၏အလောင်းတော်သည်မတုံလို့သူ့နောက်ကိုထွက်ကြလာ၏ပရိဒေဝတောကမီတောက်လောင်ကကျင်ဘတ်တော်မင်းကြီးနောက်သို့အစဉ်တစိုက်လိုက်လာသောမိဖုရားတိဝလိဒေဝီအားလမ်းအစဉ်တွင်အမျိုးမျိုးတရားပြလာ၏နောက်ဆုံးတော့တော်သူဝင်ကဤတွင်မူအလောင်းတော်သည်စကားကိုမဆိုမြေပေါ်မှပေါက်သောမြက်ပင်ကိုရွှေလက်တော်ဖြင့်ဖြတ်ခါတိဝလိဒေဝီအားပေး၏မြက်ပြက်ကိုပင်ရင်းမြက်ပင်နှင့်ဆက်ခါ၏တိဝလိဒေဝီသည်မိမ့်မမြတ်သည်ပညာအရာလည်းထက်မြက်၏သိမြင်နှက်ဆက်သောဉာဏ်လည်းရှိ၏ထို့ကြောင့်ပင်ခမီးတော်နှရွာဆံပြီးနောက်ထိနှံရိုက်ရာကိုခန်းစားထိုက်သောမင်းကောင်းမင်းလျာမပေါ်မချင်းမိမိကိုယ်ကိုကောင်းစွာစောင့်တည်၍ထိနှံကိုထိသိမ့်နိုင်သောမိမ့်မမြတ်ဖြစ်၏ဤမြက်ပင်ပြက်ကိုအလောင်းတော်ဆက်ခိုင်းကလေးကဘာကိုဆိုလိုသည်ကိုသိပြီဖြစ်သောသေဝလိဒီဝီသည်မဖြတ်နိုင်သောတန်ရောစဉ်တောကမိအရှိန်ဟက်ခါမြေတို့ပင်လဲ၍ကြ၏အလောင်းတော်သည်တယောက်သွားသာယုံလမ်းဖြင့်တောသို့ဝင်၏အလောင်းတော်ကလေးတင်ချေနှင့်ကဘာတသိန်းပါရမီဖြစ်ခဲ့ပါသောပါရမီရှင်ကြီးသာသည်ကျမကယခုမှပါရမီဖြည့်စနိဗ္ဗာန်သို့သွားရလမ်းသည်ဤတစ်ခုတည်းသောစင်ကြယ်မြတ်မြတ်သည့်ဝိပဿနာတရားလမ်းကြောင့်သာသည်ဟုမြင်ယုံသာမြင်စားဖြစ်၏တနေ့သောအခါတွင်ကျမ၏အနာဂတ်ဝယ်တစုံတယောက်သောကျမ၏ချစ်သူသည်ဤသို့ပင်ဝါမနိုင်ကောင်းနိုင်ကောင်းအလောင်းတော်ဆန်ဆန်မျက်ပင်ကိုဖြတ်ခိုင်းလိုက်မည်ဟု၍ကျမမတွေးမိခဲ့သို့သောကျမ၏အတိတ်တို့သည်လည်းငယ်စဉ်ကထင်မှတ်သလိုဘာမှမဖြစ်ခဲ့ပစ္စုပန်ကလည်းထိတ်လန့်ပွားတန်ဝေကွာတို့ဖြင့်ပြည့်လျက်ရှိ၏အနာဂတ်ကဘာမှမရေရာပါချေမိုးဥတို့တိုင်လေးလင်းစိမ့်ဆုသောမျက်ပင်လေးတို့သည်ခြံဝန်းအတွင်းဝင်ထွက်ပြူလာကြပြီတော်မူဤမြတ်ပင်ကိုကျမ၏ချစ်သူကပင်ဥစွာဖြတ်၍ပြပေမည်လောကျမကပင်ဥစွာဖြတ်၍ပြက်ပြနိုင်မည်လောမိုးတက်ရဏံကိုမုတ်တုံလေးတို့ယူဆောင်၍လာတိုင်းကျမသည်အာရစွာရှူရ၍ဤမြတ်ပင်ဖြတ်ရမည်ဇလံကိုအစဉ်တွေးမိ၏ဤဇလံကယခုမှစသည်မဟုတ်ကြာပင်ကြာလာလိမ့်မည်ယခင်ကတော့ဇလံ၏ကြောရိုးပင်မှခေါ်ရွယ်ချက်သာရှိခဲ့၏ယခုတော့ဇလံကြောရိုးကလည်းခိုင်မာလာပြီဥတီချက်object ကလည်းတက်မှတ်လာပြီး construction ဇက်အင်ကိုတိဆောက်ကြသည့်အခက်လက်သို့မဟုတ်ထုံးလျှောက်ဒိုင်းများစုံလင်စွာနှင့်တိဆောက်လာခဲ့ပြီမည်မြတ်ပင်ကိုဖြတ်ရမည်ဇက်သိန်းခန်းတွင်မှကျမ၏ချစ်သူနှင့်ကျမတို့၏နှလုံးသားတို့သည်တုန်လှုပ်နေကြသည်မြတ်ပင်ကိုဖြတ်ရန်အလုံးကလမ်းကင်ကြမည်လက်တို့သည်လည်းလှုပ်ရှားဖို့ကိုနှေးကွေးနေကြသည်တကားမြတ်ပင်ရှိရာသို့တွားရမည်ခြေလမ်းကလည်းလမ်းမြေကျန်တိုင်းနှစ်ဦးစလုံးနှေးကွေးနေကြသည်ထို့ကြောင့်ပင်ပထမခြေလမ်းအဖြစ်အပြမစရိယာပုဂ္ဂိုလ်ဝါထွန်းသုံးလစောက်တည်ကြည်ကြ၏ဤပထမခြေလံကချောမောပြည့်ပြည့်စွာလှမ်း၍ရခဲ့ကြ၏ဒုတိယအပြမစရိယာပုဂ္ဂိုလ်နှစ်စံတရနေ့မှသည်ဝါကျွတ်သတင်းချက်လာပြည့်ကျော်တရနေ့အထိ6လတိုင်တိုင်စောက်ထင်းခြင်းဖြင့်ဒုတိယခြေလံကိုနှစ်ရောက်တူပြိုင်လှမ်း၍ကြည်ကြသည်ဒုတိယခြေလံကိုလှမ်း၍ရခဲ့ပြီတခုသောမုတ်တုံဦးတွင်တနွေလုံးတွင်အိပ်ပျော်ရာမှနိုးလာမည်ဤမျက်နှာစိတ်ကိုပြတ်အောင်ဖျက်ရ၌သူ့လက်နှင့်ကျမ၏လက်အော်မြေသူလက်သည်အရင်တွက်လက်စွာမြက်ပင်ငယ်ကိုထိတွေ့မည်ကိုမပြောနိုင်ပေ။ကျမရင်ထဲတွင်မူမြက်ပင်ငယ်အားဖျက်ရမည်ဇလံကိုခင်းမည်ဟုကြံစီခဲ့သည်မှာယခုမှမဟုတ်ပါပေ။1958ခုနှစ်မေလ၏နောက်ဆုံးပတ်တွင်ကျမအိန္ဒိယမှပြန်လာခဲ့၏။ကျမ၏အဆုပ်တွင်တွေ့ရသောအဆက်မှာတီဝီဘိုးဝင်ခဲ့ရုံသာဖြစ်၍ကျိုတင်ကူတာကောက်ွယ်မှုကြောင့်ရန်ကုန်စေယုံကြီးမှအနားယူကလေးကပင်အနာမှကျက်နေပြီးဟူ၍အိန္ဒိယကဆရာဝန်ကပြောပြပါသည်သို့တော့ကျမ၏အရက်၅ဘီနှစ်လက်မနှင့်စာလင်ကျမကိုယ်လေးချိန်မှာပေါင်90မပြည့်၍အိန္ဒိယတွင်လည်း၃လတိုင်တိုင်အိယာဘော်တွင်အနားယူ၍စံသက်စစ်ဆေးမှုကိုခံယူခဲ့ပါသည်မြမပြည်ပြန်ရောက်လင်လဲအလုံးဝင်သေးပဲအေးချမ်းစွာနားနေရန်ဒေါက်တာချက်စုရင်ကအကြံဉာဏ်ပေးလိုက်ပါသည်အကိုကြီးကလည်းစာထဲမှရေးထား၏အချို့ဇွန်လဆန်းမှာကိုကြီးကလောစစ်တပ်ကတူကိုကိုလာတက်ရမယ်အချို့မေလာနောက်ဆုံးဘက်မှာရန်ကုန်ရအောင်ပြန်ခဲ့ပါကိုကြီးဒီကအားလုံးစီစဉ်ထားမယ်ဇွန်လဆန်းမှာကလောကိုဒုံများနှစ်ယောက်အတူတူသွားမယ်
ကိုကြီးစစ်တပ်ကတို့တက်နေတွင်အချို့အေးအေးဆေးဆေးအနားယူနိုင်တာပေါ့ကလောက်ဟာအေးချမ်းပြီးလှပတဲ့မြို့လဲမှုအချို့နှစ်သက်လိမ့်မယ်ထင်တယ်နာကိုလည်းအချို့ကိုဘယ်နေရာမှခွဲပြီးမထားရစ်ခဲ့ပါဘူးကိုကြီးနဲ့အတူခေါ်သွားတော့မယ်ချစ်စနီးကြီးကျမ်းမာချမ်းသာပါစေကြော်သားသူစာကိုဖတ်ရခြင်းတွင်အာရောကျန်ရှိအင်္ဂလိပ်ရှိဝင်တမာပန်းများပွင့်နေစေဖြစ်၏တမာပန်းရနှက်သည်အေးမြတင်းပြတ်နေ၏ကျွေသောပွင့်ဟောင်းတို့မှာလူနောင်းလေကြောင့်မြေပေါ်တွင်ဖွေး၍နေကြ၏ကျမသူစာကိုကင်ထားရင်းရင်ထဲမှခုံနေ၏သူငါ့ကိုနားလဲလာပါလိမ့်မယ်နော်ခွဲခွာနေရခြင်းများသည်ကျမအတွက်အဆမ်းမဟုတ်ပါသို့တော်ယခုတစ်ခါခွဲခွာနေရခြင်းမှာယောဂါကြောင့်တူဦးရဲလာရောက်စိတ်ကူးသားနေရခြင်းဖြစ်၏အားငယ်လွန်သည်ဆို၍သူသည်ကျမထံသို့ကျမ၏မောင်ဝမ်းခွဲမောင်မောင်ကြီးကိုပို့ပေးပါသည်အာရောကျန်ကြောင့်ကိုတော့မွေဝတ္ထုတွင်ရေးသားပြီးဖြစ်၍အကျယ်မရေးလိုတော့ပြီသို့တော်ပြန်ကနီးလင်လူနာတိုင်းလူလူဆရာဝန်ကြီးနှင့်တွေ့ဆုံသွားကြစမြဲဖြစ်၏မေးလိုသောမေးခွန်းများမေးကြစမြဲဖြစ်၏ကျမသည်တခြားမေးခွန်းများမမေးခင်ဆရာဝန်ကြီးကိုပထမဆုံးမေးသောမေးခွန်းမှာကလေးတွေကိုတွေ့ရင်ကျမနမ်းရမလားထိုမေးခွန်းပင်ဖြစ်ပါ၏တချို့လူများသည်ကိုချစ်တာတခုတည်းကိုသာကြည့်၏ကလေးတယောက်ကိုချစ်စပွဲတွေ့ရလင်ပပဆက်ဆက်နန္ဒာကြသည်ကိုမကူးဆက်တတ်သောယောဂရှိလင်ကလေးကိုကူးဆက်သွားမည်ကိုသူတို့မတွေ့ကြပါပေဒေါက်တာချက်စုတင်သည်ဟဟပပရေမောရင်ကလေးကိုလည်းနန်းနိုင်တယ်ဘသူနဲ့မဆိုစကားပြောနိုင်တယ်ရဲနိုင်တယ်မင်းယောက်ျားနဲ့လည်းအတူစားနိုင်တယ်အတူအိတ်နိုင်တယ်တခုပဲ TV ရှိနေသေးတယ်ဆိုတဲ့ကြောက်စိတ်နဲ့ TV စီးကိုတော့ဘသူကြွေကြွေမစားပါနဲ့ဆက်ထရက်ထရိုမိုက်ဆင်ကိုလည်းမထိုးနဲ့နော်မင်းနဲ့မတည့်ဘူးဆရာဝန်ကြီးညွှန်ကြားချက်များကိုမှတ်သားခဲ့ရင်းရန်ကုန်သို့ပြန်လာခဲ့ပါသည်ကျမရန်ကုန်လေစိတ်သို့ဆက်ရောက်လာတော့လဲမြေပြင်တွင်ကျမအားကြိုဆိုမိသူတို့ကိုတယောက်မှမတွေ့ပါဘူးကျမသည်လေစိတ်မှအများသုံးတယ်လီဖုန်းကိုကောက်ကင်ကသူ့စီသို့လှမ်းဆက်လိုက်ပါ၏အချိုစကားပြောနေတယ်ဖူ၍သာပြောပြီးရှေ့ဆက်စကားမပြောနိုင်တော့ဘဲညက်ရီတွေသာတွေ့တွေ့ကြနေ၏အင်းအချိုဘယ်ကပြောနေလဲဘာလို့ကြိုတင်အကြောင်းမကြလဲအိုးငိုနေတယ်ထင်တယ်ကျမရှိုက်တန်းသည်တယ်လီဖုန်းထဲတွင်သူကြားနေရ၏မတ်ထရက်ကနေပြီးတော့လဲတန်ချိုးပို့တယ်ကလကတာတန်တန်လေစိတ်ကလည်းတန်ချိုးရိုက်တယ်လေရင်ပြန်ပေါ်ကနေတောင်လေရင်မှုကဝါရလက်နဲ့ပို့ပေးမယ်ဆိုလို့ရိုးမကုံမချိုးခင်တန်ချိုးပို့သေးတယ်တန်ချိုးကကြီးပဲ150ကျော်လောက်ကုန်တယ်အိုးတဆောင်မမရဘူးကိုကြီးခုပဲလာမယ်လေစိတ်ကစောင့်နေစောင့်နေသူ့ဘက်မှာတယ်လီဖုန်းချတန်ချလိုက်ရ၏ကျမထက်ကြိုတင်၍စေယုံမှာဆင်းသွားတော့လဲဘယန္တီဘက်သူဖျားဖူးသွားတော့လူနာဟောင်းများသည်လဲကလကတာတွင်တွေးဆုံ၍ကျမနှင့်လေပြန်တစည်းသည်အတူပါလာကြ၏တယ်လီဖုန်းဆက်နေစဉ်တွင်ကျမအပါတွင်သူတို့ရောက်နေ၍ကျမငုံလေးဒီကိုသူတို့အံဩစွာကြည်နေကြသည်မခင်ယူဘာဖြစ်လို့လဲရင်သူတို့ကကလေးဆန်သောကျမ၏အမူအရာကိုနားမလဲကျမ၏စိတ်မချမ်းသာစရာတွေ့၍ဟူ၍ထင်မှုရသည်ကျမတန်ချိုးသုံးဆောင်ရိုက်တာတစ်ဆောင်မှသူတို့မရဘူးတဲ့ခုမှပဲသိလို့လာကြိုလိမ့်မယ်ဒီလိုဆိုကျွန်တော်တို့ကိုပြန်ပွင့်ပြုပါအောင်သူတို့ဒီလာကြိုသောဆွေမျိုးသားမယားများနှင့်ပျော့ပျော့ရွှင်ရွှင်ပြန်သွားကြ၏ကျမ၏မျက်ဤများကိုဒုက္ခပျက်စီးများရှိရာသို့ပြန်ထိုင်လာ၏နိုင်ဝတ်အတွင်သူရောက်လာသည်ကျမလက်ကိုဆွဲ၍သူနှုတ်ဆက်သောအခါသူ့လက်သည်ပူနွေး၍ကျမလက်သည်အေးဆက်နေ၏သူမျက်လုံးများသည်ရွှင်ပြတောက်ပါ၍သူဟန်ပန်သည်မြူးချွာနေသည်ကျမမျက်လုံးမှာတော့မျက်ရည်စတွေနဲ့တကယ့်ကိုဘာတန်ချုံးမှမရဘူးဟင်ကလေးလေးကြာနေတာပဲမျက်ရည်တွေနဲ့ဝန်းနေတာကိုကျမသူ့နောက်ကိုလိုက်သွားပါသည်ကားပေါ်အတက်တွင်ကားမှာကျမတို့ကားမဟုတ်စစ်ကားတစ်စီးဖြစ်နေသည်ကိုသတိပြုမိ၏အိမ်ရောက်ရင်တအိမ်လုံးစူညံသွား၏။သမီးကြီးမိကိုလည်းယခုမှအာရစွာနန်းရှုပ်မိပါသည်။ဖေဖေမောင်ကစုမိကိုတွားကြော်တာမိကိုလည်းမခေါ်ဘူး။မိသည်မိခင်ကိုသူ့အဖေနဲ့အတူကြိုဆိုလိုဟန်ရှိ၏။ပါလာသောပစ္စည်းများနေရာကျထားပြီးမှတကားခောက်တန်ကြား၍တွားဖွင့်သောအခါတန်ချိုးသုံးဆောင်ရောက်လာတော့သည်။ကလောတော်အတွားတွင်မူကျမတို့နှစ်ယောက်သည်ဂရင်တစ်လုံးနှင့်အတူစာအိတ်ထည့်သောထေရှုတ္တတာများနှင့်စေတ္တတာစာအုပ်တောက်ခွက်လောက်သာယူသွား၏။တခြားအိမ်တောင်ပြီဘောကများမယူပါအိမ်ကထက်လိုက်သောကလေးမအဖော်ပြန်သွားလင်လင်မယားနှစ်ယောက်ထဲနေကြ၍လင်မယားနှစ်ယောက်ထဲနေဖြစ်အောင်အချင်းယုံစီမံသွားကြခြင်းဖြစ်၏အိမ်တောင်ပြီဘောကဆိုသည်ကခန်းနာတင်တဲ့အောင်မပြုတ်ပြင်နိုင်လင်အလွန်ပင်ပန်း၏ကျမဂျိုတင်စာရေးထား၍ဘဘကြီးဦးထွန်းဖေးချက်စင်တို့ဇနီးမောင်နှံမဝေဘယ်လန်းတောင်ကုန်းထိပ်ဝဲကျမတို့အတွက်အိမ်တလုံးပေး၏အိမ်မှာစောင်းထုံးအတွက်မိဖို့နှစ်ခုပါ၍လင်မယားနှစ်ယောက်အနေနဲ့ဆိုသောအလွန်ကြီး၍နေပေသည်ဝါခင်မမဘဘကြီးငငယ်ကနေတော့ကမင်းဖွားဖွားကြီးကတိတ်ကြီးဆိုင်တယ်
ဒါကြောင့်ခုမင်းတို့လာချိန်ငါကဂယုဆိုင်ရမယ်ကွသူတို့ကဂယုဆိုင်ပါ၏တကယ်တော့ချမ်းအေးသောတိတ်ဆိတ်သောလှပသောလဲပြင်းရည်ညင်းဝေဘွယ်ကောင်းသောဤကလောမျိုးငယ်တွင်ကျမသည်အသက်80ကျော်90နှစ်နီးရှိဤအဖိုးကိုဇနီးမောင်နှံနှင့်အဖော်လို့၍နေသည်ဆိုလင်မမားပါချေကျောင်းဖွင့်စာချမ်းအေးသောညတညတွင်ဦးစီးတက်ကတူသောတက်ရောက်တင်ကြားကြသောကျောင်းသားအရာရှိဇနီးများနှင့်ကျောင်းအုပ်ကြီးကျောင်းဆရာအရာရှိဇနီးများမိတ်ဆက်ပွဲလုပ်ပါသည်အရာရှိကလောများသည်မိမိတို့ရာသောသချင်းများကိုတာယာကြည်နူးစွာဆူပြကြ၏ဒူဘုံမူကြီးခမောင်ကျော်၏ဇနီးကသချင်းမဆိုတတ်၍ဒူဘုံမူကြီးခမောင်ကျော်သည်သူ့ဇနီးနှင့်တွဲ၍မြိုင်ထနှစ်ပါသောအကကိုကပြ၏ဘုံမူကြီးတင်ဦးယခုဒူကပွေဦးစီချုပ်ဘုံမူချုပ်တင်ဦးကတူပြော့ပြော့သွားဆိုရေးဆန်းအိုင်ဘာသာဘဝမြူးပြော်ကြများမယ်ညုံငှက်တွေအောင်တော်ခေါ်တန်ကျူးတယ်ဇောပီတီတက်ဝေလိုင်းတောတီတီချက်တရီမြိုင်ဆိုသောတချင်းကိုဆိုပြ၏ကျမအလက်တော်မူကျမသည်အတူဆုံးတချင်းတစ်ပုဒ်ကိုဆိုပြခဲ့၏ဘဝတန်တရာရေလိုင်းခီးဝဲမှာရှင်မဲ့ကိုလေညင်နွမ်းလွမ်းစီပြိုအပြစ်မမြင်လိုက်မှာပဲမေဖြင့်တယောက်တည်းခွဲမနေချင်းတသက်လုံးပင်မမုန်းတမ်းအာကိုချင်းအော်လွန်ခဲ့သောစီနှစ်ကျော်1958ခုနှစ်အေးမြသောကလောဤညတညတွင်တွေ့ခဲ့သောမြင်ကွင်းလေးတစ်ခုသည်ယခုတော့စောင်းဤအိမ်မက်တစ်ဖွဲသာသည်ပုံမှုကြီးတင်ဦးသည်လည်းမိသည့်တချင်းကိုတီးဆူနေပါလေကျမရှိဝဲမြိုင်ထနပါသောအကကိုစုံတွဲကပြတ်ရှာသောဒူဘုံမူကြီးခမောင်ကျော်သည်ကွယ်လွန်ခဲ့ပြီသူချစ်စနီးသည်တကိုယ်တော်ခီးကိုဆက်လက်၍သားငယ်သမီးငယ်များနှင့်တွားလျက်ရှိ၏ကျမအတွက်မူဦးစီးတက္ကသိုလ်တွင်ကျောင်းသားများအပင်တမန်စူးစမ်းနေကြရသော6လပိုင်းအလွန်လောက်ရောက်လင်းကျမ၏သွေးအားနည်းသောယောဂါဆာလာပြန်ပါသည်ကလောစီယာဝန်ကနောက်ဆုံးတက်မှန် X-ray ကိုမတ်ရက်ကိုပို့ပြီးမှယောဂါကိုဆက်ကူမည်လောလောဆယ်သောသူဤစေကိုတောက်၍အိယာဘောတွင်နားနေရန်ညွှန်ကြားထားပါသည်ထို့ကြောင့်ကျမနားနေ၏တ냐တွင်တော့ကျမကိစ္စရှိ၍သူအားလှမ်းခေါ်လိုက်ပါသည်သူသည်စာကြည့်နေရမိဖို့အနီးမှဘုံတိုင်းနှင့်ထလာကကျမအနာရောက်လာလင်းဟောပါတော့သည်ចောင်းစာကတစ်ဖက်သူကတစ်မျိုးဒီလောက်တောင်ယောက်ျားနဲ့အတူတူအိတ်ချင်ရင်တွားပါလားကျမနားတဲ့တွင်သူဤရင်သီးသောစကလုံးများအထွတ်တွတ်တွတ်ခါတော့ပါသည်ရှင်တဲမှာလဲဘလို့ခန်းစားလိုက်ရသည်ကိုပေါ်မပြတတ်တော့ပါထိုညကလေးကပင်ဖီးယားထံပါတွင်ဆူတောင်းလိုက်ပါသည်တပဲတော်မှဤခင်မွန်းသည်သည်တပဲတော်မှအာတနာယာက၌လွန်ကျူးသောမိမစားမျိုးဟု၍အထင်လွဲမှနေခဲ့ပါသည်တနေသောအခါတွင်ဇနကမင်းသည်တိဝလိဒေဝီအားမျက်ပင်ကိုဖြတ်၍ပြပြီးတကယ်သို့တပဲတော်မှကဥစွာပထမကာမတနာဒီဟုသောမျက်ပင်ကိုဖြတ်၍ပြနိုင်ပါစေသတည်းဟု၍အဋိဌံပြုလိုက်ပါသည်ဩတကယ်တော့ခြေခွဲစရာကောင်းလိုက်ပြီဖြစ်ချင်းကလောတို့ရောက်စညတညကအတွေးအခေါ်ပတ်ဝန်းကျင်အတိုင်းအဝိုင်းခန်းစားရချက်တို့သည်ကလောတို့ရောက်ပြီးနောက်6လပိုင်းနှင့်ဘာမှမတူတော့ပေယခု10နှစ်ကျော်ပိုင်းတွင်မူလိုက်မှာပဲမေဖြင့်တယောက်တည်းခွဲမနေခြင်းတသက်လုံးပင်မမုန်းတမ်းအားကိုးခြင်းဆိုသောတခြင်းကိုရွတ်ဆိုခဲ့သည့်မိခင်ယူအားယခုဘာတခြင်းကိုတီးဆိုပါသလဲဟုမေးခဲ့ပါလင်ပါရမီဖြည့်စမှုကြည်ဖြာသခင်အလှဲ့ကြမစင်ပြီးအရင်လိုမနှဲ့အနီနဲ့အပြာကိုပယ်မယ်အဝါရဲကလေးနဲ့တော်ရက်တခွန့်တက်နှစ်ခွန့်မပူပြီးအလွမ်းကိုမချက်ကျွညွညူဟို့အလှဲ့ငုံမဲ့မဲ့ဓာရှာရွှေနောက်ဆံမဲ့မတင်ရအောင်ငယ်စင်းဖြတ်လိုက်ပါဖြာဆိုတော့တေးတက်ကူသားကျမဆိုချင်ပါတော့သည်အခန်းနှစ်ဆူဆူပေးသားငယ်နဲ့မေမေအားကျမ၏လက်ထက်ရေးကိစ္စများကိုမှွန်လွင်းစွာတိုင်ပင်ခဲ့၏။ဘိုလ်ချုပ်နေဝန်ကုန်မူကျမမေမေလောက်ပွန့်ပွန့်လင်းလင်းကျမကိုရီကိုတာကိုမပြောရေးပေ။မေမေသည်မိခင်ဖြစ်၍မိမခြင်းဖြစ်၏။ကိုရီကိုတာအဝဝကိုဖွင့်ဟနှိနှောနိုင်သည်။အသေးစိတ်ကိုလည်းပြောပြနိုင်သည်။သူသည်သားသမီးများအားတချို့နေရာများ၌လွတ်လပ်စွာဖွင့်ဟဆွေးနွေးနိုင်ခွင့်ပေးရုံမကမိတ်ဆွေတငယ်ချင်းလိုဆက်ဆံခဲ့ပေသည်။မေမေပေးသောအခွင့်အရေးကိုကျမလွဲမှားစွာအသုံးပြုခဲ့သည်ဆိုလျှင်မမပေပြီးခဲ့သောကျမ၏ငယ်စဉ်ကကိုရီးကိုရာကိစ္စများကိုဘိုးချုပ်ကြီးအားကျမရှင်းလင်းပြောပြနေ၍မဖြစ်ပြီးသူ့အနေနဲ့မူသူသည်လူကြီးပိသားစွာလောက်ကင်ဆောင်ရွက်တင့်သည်ထင်၍ကျမတို့ကိုရီးကိုရာတွင်ဝန်ပါခြင်းဖြစ်ရာသူ့ဘက်ကတာဝန်ကျေပြီဟုဆိုရမည်ကျမသည်ဘိုးချုပ်၏ရှိတွင်ငြိမ်သက်စွာထိုင်နေ၏ဘိုးချုပ်နေဝန်သည်သူ့နေသောဝန်တာမီယာအိမ်တွင်ကျမအားအေးဆေးစွာခေါ်ယူတွေ့ဆုံခြင်းဖြစ်၏ဖိုးကျော်တောင်းနှင့်မခင်ယူလက်ထပ်ဖို့ကိစ္စအတွက်တင့်တင့်သူဤစနီးကိုဆိုလိုသည်
တင့်တင့်အနေနဲ့တစ်ဖက်ကလိုက်ဆောင်ရွက်တာအဆင်မပြေခဲ့ဘူးကွယ်ဒီတော့ကိုကိုတိုင်းပဲကိုကြီးနုကိုတိုက်ရိုက်ဖွင့်ပြောပြီးကိုလိုအတွက်တောင်းပေးရမှာပဲမခင်ယူသဘောကဘလို့လဲ